Bambina Tina. Ready? 5, 4, 3, 2, Esci! 이나니. 신, 부산에서. 투자자노? 你因可以唱名句完啦。 阿里叫秀，不懂的那个干在哪地方？阿妹有七台的瓜，七台的要加几样个？喏，泡面的面，七台我要两个泡面碗的瓜，阿妹我七台的瓜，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 七台
တီးခံနိုင်တယ်။ရှင်ပြပြရဲ့ဘလို့နှိမ့်နေတဲ့ကျွန်မလက်ခံနိုင်တယ်။ဒါကမရှိဘူးသူကဖောက်နေတာကျွန်မဘလို့မတီးခံနိုင်တော့မဟုတ်ဘူး။
ောင်းပြောရဲအချက်ချင်းလေးဆိုတော့သူတို့ကွန်ဆိုင်းတဲ့နေကိုအရန်ပြည်နေစေကြဟုတ်တယ်ဟုတ်လားအဲအဲ့တော့ရိုဘီကြီးဟောအမေလည်းလူတွေအများကြီးချက်နေလက်ထုတ်လို့ပြန်အမေကျွန်တော်ကောင်းကြီးရတယ်မှာလက်ကတင်လို့မရအောင်ပြန်ဒီလိုဖြစ်အတူတူပဲလက်ပြလို့ရဟဲ့